형님 뭐 보죠? 바이오가 아니. 하? 왜 우리 요양을 해? 우리 드린 주 그런 애 밥이 한 배야 내딜라. 밥이야. 뭐 보니? 미미 딸이 미미 나오 나와오. 미미. 바이 미. 아 쿵챙이야 드린 줘 딸. 아 드린 줘 바로 와. 드린 줘서 루지 미마요 그러 와래. 아이 저 엄마 딸이야 미미오 그저. 오케이 오케이. 미미 딸이 잠아 봐지 찬아 봐지 대야 조시 봐지 비냐 대지 피 봐지 너. 미미 딸이야 그러 위서 미미 딸이 엄 후비야 마보. 야. 미미. 뭐뭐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 
ဲဆိုမဖို့ပေးမယ်ငါသမီးလေးကိုဟာယောဟာဘာလို့လုံနေကြတယ်ကတော့နေရနေမမြင်ဘူးလားအော်ကတော့ပစ္စည်းတွေလည်းရှိနေပြီဆိုငါမှတစ်ခါဝင်ကတော့လိုက်မယ်လေနော်အမေကတော့မယ်နော်ကတော့သားငါတာလီတက်မှာပါဒီချမ်းသာပါစီအနေကင်းပြီးရှင်းပါစီကွယ်တင်းရစနေပြပါစီအဲဆိုမမေကသားတို့နှစ်ယောက်ကိုကဲမဖို့တယောက်တည်းဝယ်ယူကြနော်ကျော်သားလေးရောဟုတ်ဟဲ့နင်ကတော့ကျေကိုပါဝယ်ပြီကတော့လေထောင်းငါဝယ်တာ။ဩနင်ကလေဟာမောင်နှမအချင်းပဲဟာဟုတ်အမပစ္စည်းငါပစ္စည်းပေါ့ Thank you တတ။ဟေးဟာမေတော့ဒီကတော့ကျွန်တော်ဝယ်ပြီကတော့လေဘာလို့သူတို့တော့ပြလိုက်တာလဲ။ဩသမီးရဲ့ကိုမောင်လေးပဲရောက်တာမေသမီးလေးတို့ဟဲ့ဟာလေဩโอ้ตริญจูဆိုတာလေကိုထက်ကြီးတဲ့သူတွေကိုကတော့ရတာတဲ့အဲ့တော့ငါအမောင်ကတော့ကျင်လို့လာပွတ်တက်လာကတော့လေနော်အနေတော်လိုက်သိနေပါဟောကို့အမောင်ကတော့ရပါဘောနော်အမ်ကိုင်းကမင်းကတော့ဘာမင်းခလို့ပါအမောင်လေးတမမလေးအင်းရင်းပြီးရှင်းပါစီနော်ဖေးဆုံးနေပြပါလေအဟဲ့ဟိုလေตริญจูကတော့ရင်ဘာပြန်ပေးရလဲတိလားဘာပြန်မဖို့လေဟဲ့ဟဲ့ဟုတ်စမ်းဟဲ့ဘီဘူနေဒီလိုလက်မလာနိုင်ငါ့ကိုဘယ်အရွယ်ထိဘကိုတောင်းနေဦးပါလဲဟမ်သာဆိုတော့လေအမေကငါသားလေးကိုဘူပေးရတာပေါ့တော့ဘောအမေရဲ့မိဆုံးဖြည့်ချက်တွေအရမ်းမှန်တယ်ဗျာလူဒီရောက်နေရလဲဒါသားလေးအတွက်ရောက်ဒါသားအတွက်ဟာဟန်ဒီဝိုင်လုံနေနဲ့နော်ကဲကဲသားငလျားကိုကိုကတော့လာဟောမင်းတော့တော့လိမ်ပါလာပြီပဲဒါတော့KFC ကဒီနေ့မှာလူကြီးမိမဆရာသမားတွေကတော့ဖို့အတွက် KFC သတင်းကျုပ်ကာရဝဘက်ကက် exclusive box လေးကိုထုတ်ပေးထားပါတယ်ဒီသတင်းကျုပ်ကာရဝဘက်ကက်လေးကိုအောက်တိုဘာ1ရက်နေ့ကနေအောက်တိုဘာ31ရက်နေ့အထိတနိုင်ငံလုံးမှာရှိတဲ့ KFC ဆိုင်ခွဲတိုင်းမှာဝယ်ယူလို့ရနေပါပြီဒါပေမဲ့အရင်အတွက်ကန့်သက်ထားတာမျိုးလို့ပြန်ပြန်ဝင်မှတော့စိတ်ချရမယ်နော်ဒီ box လေးတွေက10တုံးဘက်ကက်နဲ့10တုံးဘက်ကက်ဆိုပြီးတော့2မျိုးရှိတာမျိုးလို့ကြိုက်နဲ့တက်ရအောင်ရွေးချယ်နိုင်ပါတယ်ကဲဒီနေ့သတင်းကျုပ်မှာခြေရတဲ့သူတွေကိုဘာနဲ့ကတော့အောင်လဲစဉ်းစားခက်နေရဆိုရင်တော့ KFC ရဲ့သတင်းကျုပ်ကာရဝဘက်ကက်လေးကိုတရီရလိုက်ပါခင်ဗျာ